ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့ဆောင်းပါးကဏ္ဍမှာဥဝေစာဆောင်အတွဲနှစ်အမှတ်နှစ်မှာဖော်ပြမယ်သတင်းဆောင်းပါးတစ်ပုဒ်ဖြစ်ပြီးတော့မင်းညိုမန္တလေးရေးသားတဲ့အကျံဖတ်စစ်ကောင်းဆောင်ကိုတိတ်ထတင်ဖို့ရွှေကျင်သာသနာပိုင်ဇာပနာကိုအသုံးချတဲ့တီတကူဆရာတော်နဲ့ဓမ္မဒူတအရှင်စေကိန်းနာဆိုတဲ့ဆောင်းပါးလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်ရွှေကျင်တန်ခဂိုင်းကြီးရဲ့ပဏ္ဏယတမရွှေကျင်နိကာယဓိပတိ15ပါးမြောက်ရွှေကျင်သာသနာပိုင်ဝိဇောရာယုံကျောင်းတိုက်ဆရာတော်ဗရဏဝိဇောတမထေရမတ်လ20ရက်နေ့နံနက်ပိုင်းမှာပြန်လည်တော်မူခဲ့ပါတယ်။ကျမ်းမာရေးမကောင်းတဲ့ဝိဇောရာယုံဆရာတော်ကြီးဟာတတ်တော်90ကျော်အရွယ်မှာပြန်လည်တော်မူခဲ့တာဖြစ်ပြီးတော့ရုပ်ကလက်ကိုမယံကုန်းမြို့နယ်ကဝေဇောဒါယုံကျောင်းမှာအပူဇော်ခံခဲ့ပါတယ်။ဆရာတော်ကြီးပြန်လည်တော်မူတဲ့အခါဇာပနအခမ်းအနားတွေကိုပြုလုပ်ရတာဓမ္မရာပါ။ဒါပေမဲ့အခုကျင်းပခဲ့တဲ့ဇာပနအခမ်းအနားကတော့ဆရာတော်ကြီးရဲ့ဆန္ဒတွေရွှေကျင်ဂိုင်းရဲ့မူတွေနဲ့ကွဲလွဲနေခဲ့ပါတယ်။ဝေဇောဒါယုံဆရာတော်ကြီးရဲ့ဇာပနအခမ်းအနားကိုတူဝနာဘူမိ Even Park မှာကျင်းပခဲ့ပြီးအခမ်းအနားမှာမလူအပ်တဲ့အဆောင်ရောင်တွေဖြင့်အကျံဖတ်စစ်တပ်အဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေတက်ရောက်ခဲ့ပါတယ်။ဒါအပြင်ဇာပနအခမ်းအနားကိုလည်းစစ်ကောင်စီရဲ့သတင်းဌာနတွေနဲ့ Skynet ရဲ့သတင်း Channel တွေကတိုက်ရိုက်ထုတ်လွှင့်တင်ဆက်ဓာတ်တွေဖော်ပြတာတွေလုပ်ခဲ့ပါတယ်။အခုလုပ်ခဲ့တဲ့ဇာပနကမြောင်းမြဆရာတော်ကြီးတွေရဲ့မူနယ်ရောဆရာတော်ကြီးရဲ့ဆန္ဒနဲ့ရောအကုန်ဆန့်ကျင်ဘက်ပဲလို့ဆရာတော်ကြီးရဲ့တကားတဦးကဝန်းနေဒေါသနဲ့ဖြေဆိုပါတယ်။အခုလိုလူတွေအဆင်မပြေဖြစ်တဲ့အချိန်မှာဆရာတော်ကြီးကအခုလိုအခမ်းအနားမျိုးတွေပိုတောင်မလုပ်ချင်ပါသေးတယ်။အထူးသဖြင့်ဆရာတော်ကြီးရဲ့ဇာပနအခမ်းအနားကိုအကျံဖတ်စစ်အာဏာသိမ်းပြီးကတည်းကစစ်တပ်နဲ့ပေါ်ပေါ်တင်တင်ပလဲနံပတင့်နေတဲ့တီတကူဆရာတော်နဲ့ဓမ္မဒူရကျောင်းထိုင်အရှင်စေကိန်းတို့ကဝင်ရောက်ခြေလှယ်ပြီးစစ်အာဏာရှင်ကိုတိုက်ထိတင်ရင်းကိုယ်ကျိုးစီဝါရှာဖို့ကြိုးပမ်းခဲ့ကြတယ်ဆိုတဲ့ဝေဖန်မှုတွေတည်းရှိလာပါတယ်အခမ်းအနားကိုတီတကူနဲ့ရှင်စေကိန်းတို့ကစိတ်တိုင်းကျချေလှယ်ပြီးအမျက်ထုတ်ပါတယ်ဆရာတော်ကြီးရဲ့နောက်ဆုံးဆန္ဒရွှေကျင်ဂိုင်းထဲကမှမြောင်းမြမြို့ပီဇောဒါယုံကျောင်းတိုက်ထွက်တဲ့ဆရာတော်တွေဟာခန္ဓာဝန်ချတဲ့အချိန်မှာဘုန်းကြီးတေလူကြီးဖြစ်မှာစိုးတဲ့မူကိုမလိုလားကြဘူးလို့ကျောင်းတိုက်ရဲ့တကားရီကပြောဆိုပါတယ်ဘုန်းကြီးတေလူကြီးဆိုတာကတော့ဘုန်းတော်ကြီးတွေပြန်လွန်တော်မူတဲ့အချိန်မှာဘုန်းကြီးပြန်ပွဲတွေခန်းခန်းနာနာပြုလုပ်တာကိုလက်မခံကြတာပါဆရာတော်တွေပြန်လွန်တဲ့အချိန်မှာလူတွေကငွေကုန်ကြီးကြများတာမျိုးကိုလုံးဝတိုက်နှက်သက်ချင်းမရှိကြပါဘူးဒါအပြင်ဆိုးရတွေနိုင်ငံရေးအဖွဲ့အစည်းတွေနဲ့လည်းထိစပ်မှာကိုလည်းမလူလားကြပါဘူးပြန်လည်တော်မူသွားတဲ့ရွှေကျင်သာသနာပိုင်ဝေဇောဒါယုံဆရာတော်ကြီးကလည်းမြောင်းမြပိဇောဒါယုံကျောင်းတိုက်ထွက်ဆရာတော်တပါဖြစ်ပါတယ်။အဲဒါကြောင့်သူပြန်လည်တော်မူခင်မှာသူ့ရဲ့ဇာတိရွက်ရွာမှာပဲခန္ဓာဝန်ချခြင်းခဲ့တယ်လို့ဝေဇောဒါယုံဆရာတော်ကြီးနဲ့နီးစပ်တဲ့အတိုင်းဝိုင်းထံကသိရပါတယ်။ဆရာတော်ကြီးကရွာပြန်ပြီးခန္ဓာဝန်ချခြင်းတယ်။ဒါပေမဲ့ကျမကြီးအရာမဖြစ်နိုင်လို့ပြန်မလွတ်ခဲ့ဘူးလို့ရွှေကျင်ဂိုင်းနဲ့နီးစပ်တဲ့တကားတူကပြောပါလေ။အဲ့လိုနဲ့ပြန်လွန်တော်မူတဲ့နောက်ကြံရစ်ခဲ့တဲ့တကားတွေဟာရှေးမြောင်းမြဆရာတော်ကြီးတွေရဲ့မူတွေအတိုင်းကျင်းပဖို့လုပ်ခဲ့ပါလေ။ပြန်လွန်တော်မူတဲ့မနက်မှာအစည်းအဝေးကျင်းပပါလေ။အဲ့ဒီမှာဆရာတော်ကြီးကိုရေဝေးမှာတာမန်ပဲတကြူဖို့ဆုံးဖြတ်လိုက်ကြပါလေ။ပြန်လွန်တော်မူဆရာရဲ့ဆန္ဒကိုလွန်ဆန်ဝန်သူဟာဒါပေမဲ့ပြန်လွန်တော်မူသွားတဲ့သာသနာပိုင်ဆရာတော်ရဲ့နောက်ဆုံးဆန္ဒကိုစတင်လွန်ဆန်ပြီးကိုယ်စိတ်ကြိုက်ကြိုးပမ်းသူကတော့ဓမ္မဒူတာဒေါက်တာအရှင်စေကိန်းနဖြစ်ပါလေ။မော်ဘီမြို့နယ်ကစစ်တပ်တွေရဲ့နောက်ကျောမှာကျောင်းထိုင်သတင်းသုံးတဲ့ဓမ္မဒူတာဒေါက်တာအရှင်စေကိန်းဒါဟာရှေ့ရခိုင်အစိုးရခေတ်အဆက်ဆက်စစ်တပ်ထိပ်ပိုင်းခေါင်းဆောင်တွေရဲ့ဂရော်တွေဗိုလ်ချုပ်သားသမီးတွေရဲ့အစည်းကပ်ခံဖြစ်ပြီးတော့
စစ်တပ်နဲ့အလွန်အင်မတန်နီးစပ်တဲ့ပုံကူပဲဖြစ်ပါတယ်။နေ့လယ်တနာရီမှာရေဝေးမှာခန်းနာလုပ်ဖို့လုပ်ငန်းကော်မတီတွေဖွဲ့ဖို့စီစဉ်ထားခဲ့တာ။ဒါပေမဲ့အဲ့ဒီအချိန်မှာပြန်ဆွေးနွေးရအောင်ဆိုဖြစ်သွားတယ်လို့အဲ့ဒီအစီအစဉ်တွေနဲ့ပတ်သက်ပြီးသိရှိခဲ့တဲ့လူပုဂ္ဂိုလ်တဦးကပြောဆိုပါတယ်။ဒါပေမဲ့ဓမ္မတူတာအရှင်စေကိန်းကရောက်လာပြီးနောက်မှာအဲ့လိုအစီအစဉ်တွေပြောင်းဖို့ဖြစ်လာတာပါ။အဲ့ဒီကနေ့မှာတင်းကြုံမဲ့အခမ်းအနားကိုသူနာဘူမိ event park မှာလုပ်မယ်ဆိုပြီးအစီအစဉ်ပြောင်းလဲသွားတယ်လို့သိရပါတယ်။အစီအစဉ်ချိန်ပြီးတဲ့အချိန်မှာရွှေတန်လွင်ဦးကျော်ဝင်းကိုဖုံးဆက်ဖို့တွေတခြားဟာတွေကိုသူကတောက်လျှောက်လုပ်တယ်လို့အမိမဖော်လိုတဲ့တကားတူကပြောပြပါတယ်။တဖက်မှာလည်းသူကတီတကူဆရာတော်ကြီးကိုဖုံးဆက်ပြီးဘယ်လိုလုပ်မလဲဆိုတာကိုဖုံးတဲ့တိုင်ပင်ဆွေးနွေးနေတယ်လို့သူကဆက်လက်ပြောပြပါတယ်။အဲ့ဒီနောက်မှာတော့ရွှေချင်းသာသနာပိုင်ဆရာတော်ဝေဇောတာယုံဆရာတော်ကြီးရဲ့ဇာပနအခမ်းအနားဟာသူမယီမှန်းခဲ့မလုတ်ချင်ခဲ့တဲ့ပုံစံဖြစ်လာပြီးတိတူဟုဆရာတော်နဲ့ဓမ္မဒူတအရှင်စေကိန်ဓာတို့ရဲ့အလူကျဖြစ်သွားခဲ့ပါတော့တယ်။ဒါမျိုးတွေကိုငကိုကလေးကဆရာတော်ကြီးကကြိုက်လဲမကြိုက်ပတ်လဲမတပတ်သက်ခြင်းဘူးလို့ဝိဇောရာယုံဆရာတော်ကြီးတက်ရှိထင်ရှားရှိစဉ်ကနီးစပ်ခဲ့တဲ့တကားတူကပြောပြပါတယ်စစ်တကူဂုံတင်လူသူတီတကူအခမ်းအနားစီစဉ်တွေချိန်ပြီးနောက်ရက်မှာပဲလက်မှာပြည်သူတွေရဲ့သွေးတွေစွန်းနေတဲ့အချိန်သာသနာပြုမင်းအောင်အဖြစ်ပုံရိပ်ဖော်ခြင်းနဲ့အကြမ်းဖက်စစ်တပ်ခေါင်းဆောင်မင်းအောင်လှရဆရာတော်ကြီးရဲ့ခန္ဓာဝန်ကိုလာရောက်ဂါရဝပြုပါတယ်အကျံပတ်စစ်ကောင်းဆောင်လာရောက်တဲ့အချိန်မှာတော့သူနဲ့လွန်စွာပလဲနံပါတင့်နေတဲ့ရွှေချင်းဂိုင်းမှာတွဲဘက်သာသနာပိုင်ဖြစ်တဲ့တီတကူဆရာတော်ဟာကျောင်းတိုက်ကိုရောက်ချီပြီးစီးကျူပါတယ်။မင်းအောင်လိုင်းလာမယ်ဆိုတော့အဲ့ဒီမှာလုံကြုံကြီးတွေချလူအဝင်ထွက်စီစစ်တာတွေဖြစ်ကုန်ရောလို့တကားတူကပြောပြပါတယ်။နောက်ဆက်တွဲအဖြစ်ဝေဇောရာယုံဆရာတော်ကြီးရဲ့မူလတကားတွေနဲ့တပည့်ရင်တန်ဃာရီယာဝင်ရောက်ဂါရဝပြုခွင့်မရတဲ့ဖြစ်စဉ်တွေဖြစ်လာခဲ့ပါတယ်။အချိန်တွေကန့်သက်တော့တကယ်ဂါရဝပြုရမယ့်တပည့်ရင်းတကားရင်းတွေကဝင်မရတော့ဘူး။တော်တော်စိတ်ဖြတ်ဖို့ကောင်းတယ်လို့အဆိုပါအမိမဖော်လိုတဲ့သူကရှင်းပြပါတယ်။အဲ့လိုအချိန်မှာပဲစစ်တပ်ကိုအမျိုးဘာသာတာသနာစောင့်ရှောက်သူအဖြစ်ပုံဖော်ရမှာအဓိကအခန်းကဏ္ဍကပါဝင်လေ့ရှိတဲ့တီတကူဆရာတော်ကြီးကမင်းအောင်လိုင်းထံဇာပနအခမ်းအနားနေ့ကြရင်နိုင်ငံတော်ကောင်စီကအတွင်းရင်မှုတင့်နဲ့နိုင်ငံတော်အဆင့်ပုဂ္ဂိုလ်တဦးအခမ်းအနားတက်ဖို့တောင်းဆိုပါတယ်။တီတကူကဆရာတော်ကြီးဇာပနကနိုင်ငံတော်အဆင့်အခမ်းအနားဖြစ်တဲ့အတွက်စစ်ကောင်စီကအကြီးအကဲတယောက်လွှတ်ပေးဖို့မင်းအောင်လိုင်းကိုသွားတောင်းဆိုတယ်လို့မျက်မြင်တွေ့ရှိခဲ့သူတဦးကပြောပြပါတယ်။အဲဒါကြောင့်မို့အခမ်းအနားနေ့မှာအောင်လင်းတွေတက်တာပါလို့သူကဆက်လက်ပြောဆိုပါတယ်။ဒီလူတွေဆိုတာကဆရာတော်ကြီးတက်တော်ထင်ရှားရှိစဉ်ကလာတော့မဖူးဘူးပါဘူးဗျာရွှေချင်းကိုတီတကူအုပ်ဆိုးရင်ရွှေချင်းတန်ဃာဂိုင်းဟာမြန်မာနိုင်ငံမှာအင်အားအကြီးဆုံးဂိုင်းတစ်ခုဖြစ်ပြီးတော့ဝီနီးစောင့်ထိတ်မှုတွေပရိယတ်တီအကျော်မော်ရီနဲ့နာမည်ကျော်ကြားလာပါတယ်အဲ့ဒီဂိုင်းမှာ2015ခုနှစ်ကကျင်းပခဲ့တဲ့ဂိုင်းလုံးကျွအစည်းအဝေးပြီးမှတီတကူဆရာတော်အရှင်ညာနေတရာတွဲဘက်သာသနာပိုင်၃မားမှာတပါးအဖြစ်ခံခဲ့ရပါတယ်။အခုသာသနာပိုင်ဆရာတော်ကြီးပြန်လွန်တော်မူချိန်မှာရွှေချင်းအဖွဲ့စည်းရဲ့ဥပဒေတွေအရတွဲဘက်သာသနာပိုင်၃မားတွေကဝါအကြီးဆုံးတန်ဃာကသာသနာပိုင်အဖြစ်ခံရမှာဖြစ်ပါလေ။လက်ရှိအခြေအနေရတော့တွဲဘက်၃မားတွေမှာစစ်တပ်နဲ့တန်ဃာနဲ့စစ်တပ်ဟန်ချက်ညီနေတာမကောင်းဘူးလားပိဋိတ်သက်ကြီးဆိုတဲ့တီတကူဆရာတော်ကဝါအကြီးဆုံးတန်ဃာဖြစ်နေပါလေ။စီမင်းရစုသာသနာပိုင်ကဂူကြီးတီတကူပဲဖြစ်တော်မှာအဲ့ဒါကြောင့်မို့သူကဆရာတော်ဇာပနမှာစစ်ကောင်စီမပါပါအောင်အရန်ကြိုးပမ်းနေတာလို့ရွှေချင်းတန်ကအတိုင်းဝိုင်းနဲ့နီးစပ်သူတဦးကပြောပြပါတယ်။မင်းအောင်လိုင်းအုပ်ဆိုးတဲ့အချိန်သူကလည်းရွှေချင်းဂိုင်းမှာသာသနာပိုင်ဖြစ်မှာဆိုတော့ဂူကြီးအတွက်ကတော့အချိန်အခါကြိုက်ပဲဒါပေမဲ့သာသနာအတွက်ကတော့စုပ်ယုပ်တာပဲဆရာနာသိမ့်ပြီးချိန်ကစလို့တရားဟောရင်ခြင်ရိုက်တဲ့ဗီဒီယိုတွေစစ်တပ်ဘက်ကရက်တီချီးမွမ်းတဲ့ဇာတ်တွေ
မိန်ကြားခဲ့တဲ့တီတကူဆရာတော်ရဲ့လောက်ရက်တွေဟာဗုဒ္ဓဘာသာကိုကြီးညိုသူတွေအကြားစိတ်ပြတ်ဖွယ်ရာတွေကြီးပဲဖြစ်ခဲ့ပါတယ်ဒီလိုအချိန်မှာတီတကူဆရာတော်သာသနာပိုင်ဖြစ်မဲ့အရေးဟာရွှေကျင်ငိုင်းကိုစီးကပ်သူတွေနဲ့ဗုဒ္ဓဘာသာကိုကြီးညိုသူတွေအကြားမှာစိုးရိမ်မှုတွေမြင့်တက်နေကြပါတယ်အဓိကကတီတကူကအကျန်းဖတ်စစ်ကောင်းဆောင်နဲ့အရန်ဆက်နွယ်နေပါတယ်နောက်တစ်ချက်ကသူကိုယ်တိုင်ကဂိုင်းရဲ့စီးမြင်းတွေကိုမလေးစားဘူးအဲ့ဒီတော့အဖွဲ့စည်းတိုးတက်ရေးသာသနာတိုးတက်ရေးလူလားသူတွေကသူသာသနာပိုင်ဖြစ်လာမှာကိုမလိုလားဘူးလို့အမိမဖော်လိုတဲ့ဗုဒ္ဓဘာသာအဖွဲ့စည်းတစ်ခုမှာနှိရှေလာများအလုလုနေသူတူကအိုးဝေကိုပြောပြပါတယ်အဓိကကတော့သာသနာတော်ကိုသူတို့ကြောင့်ပိုအကြီးညိုပြက်လာမှာကိုစိုးရိမ်နေကြတယ်အဲ့ဒါကလူတွေတင်မဟုတ်ဘူးသာသနာကိုကြီးညိုတဲ့တန်ဃာတို့တစ်ခုလုံးပဲလို့သူကစိတ်ပြက်လက်ပြက်ပြောဆိုပါတယ်